ဝင်မင်္ဂလာပါ။အာဒီတစ်ပတ်စေရီရက်ွက်ရဲ့မြစ်ကြီးအစီအစဉ်မှာကျွန်တော်ပရိသတ်မသိသေးတယ်ကျွန်တော်ချို့အကြောင်းလေးကိုပြောပြမယ်။သူကတော့မကြီးပါနဲ့လို့မှာထားတယ်။မကြီးပါနဲ့ပေါ့။ကျွန်တော်မမရရရှိတာကကျွန်တော်အော်ကျွန်တော်ကမန်းလေးလေးမျိုးမှာညီတာနဲ့မှာပြီးကျွန်တော်ဝိုင်းထိုးတော့ခံရတယ်။ကျွန်တော်ဖျောက်ညီတာမပြေးနဲ့ဆိုပြီးထိုးရတော့ဝိုင်းအားလုံးထိုးပြီးတော့မှကျွန်တော်ညီတာဖို့ပါဗျာပြောမယ်ဆိုတာဆိုတော့ sorry ရလူမာဝါလူကျွန်တော်အလုံးပြီးတော့ကြုံဦးတယ်ကျောင်းမှာတော့ကျွန်တော်က8တန်းဆိုရင်မြို့မကောင်းတော့10တန်းလားကျွန်တော်ကျောင်းမှာဒီဘဲကိုမြင်မှုရပြန်အာဒီဘဲကဥစီမိုင်းသားပေါ့ဒါဆိုရုပ်ပါလျှော်စော်ကြည့်ပဲဆိုတော့ကျောင်းမှာအဲကျွန်တော်တို့8တန်းဒီကောင်နဲ့10တန်းတည့်ရကျွန်တော်ကောင်မလေးနဲ့ဒီကောင်နဲ့စကားပြောတော့ကျွန်တော်တွေ့ရတယ်ကြည့်တာ8တန်းအာဒီကောင်မြို့မကောင်းလေးပါရမသိတော့မသွားပြီးတော့ကြည့်ရဦးကတော့လုံးမယ်ကွာဆိုရကြည့်ရတော့ကြာရစေတန်းဆိုကူတဲ့အကောင်လေးဟိုအတန်းကြီးရလူကောင်းတော့သူကတိတ်မကြီးအဲကြီးတော့အဲ့ဟောင်းမင်းပါပြညာကတော့သူကကိုအမဖမ်းချုပ်တယ်နောက်နေ့ဆက်ပြီးတော့ကိုကဘီမောင်ဘူးမောင်မောင်ဖြစ်သွားကိုဆက်စီတော့ကိုသိမှုသွားပြီးတော့ဒီကောင်နဲ့ဒီအဲ့နောက်ပိုင်းသူရွှေရှင်းနေပါရိုက်တဲ့ခါကျတော့ဟာဒီပိုက်တယ်ကွာဒီကောင်နဲ့ငါနဲ့တီးတယ်ဒါလည်းငါတဲ့ငယ်ချင်းဒီပါရှောက်ပြီးတော့ကိုလွတ်ကျွားတော့တရားဒီချက်တိတ်တော့ဆိုရင်ကျွန်တော်နဲ့အဲ့လူမာလူဝီမာရတယ်ပေါ့ကျွန်တော်ဟာမင်းမောင်နဲ့တူရပါညာဆိုအဆောင်းရသွားကြာนี่กุ๊กิ้งกองนี่2รอบจนกระทั่งจนกุ๊กิ้งกองเอาออกแล้วจนเปียวไปแล้วตะคาแล้วตัวไดเรคเตอร์เลิกชินเลยกุ๊กิ้งกองยังจนตัวโฟนเสร็จแล้วจนไอ้นั้น GSM โฟนนี่ยากแล้วสรุปจนเนี่ยไมเคิลบาลูกุ๊กิ้งกองเนี่ยวิดีโอยัดชินหมดเลยสรุปอ้าเปียววะเลยยัดเลยย้ายเลยจน6000แล้ว Ambo Photo จนเวทาเลยกุ๊กิ้งกอง6000ก็ตัวไปย้ายอะปูก็น่ะเว้ยจนอปายเลยนี่กูเนี่ยจนเนี่ยอะซีซั่นไล่เลยแล้วเนี่ยแม่งนี่ชินะเนี่ยญาชินะอยู่ชุมแม้ไซมาตุ่ยเหมือนกันจนชินะแล้วกูกินอ่ะ6ไหนขึ้นแล้วแต่ยอกซะญูซาวดิตะบงตะบิงเนี่ยจนเอยกูนี่กูเนี่ย2รอบยอกไว้ใช่มั้ยเฮ้ยมันรู้ลองๆเนี่ยงาอัจฉิมิทาเลยมึงก็ไม่เสร็จไปเลยซีซีมึงก็มินาติมิเลยอ่ะกูเก๋ตะเกเนาะตะเกดิเคสอ่ะเราถ่ายแล้วแบรดลี่ไปแล้วแบรดลี่ไปแล้วหมาเลยดิอุมิยาก็เลยยอกล่ะတော့อ่ากูว่าเนี่ยยาแกนกองตุ่ยทาเลยดูวิดีโอยาแอมโบโฮเลยไปชิมเลยเออวอลเลยยามั้ยไลค์ให้บาญาแล้วကြာလာတော့လေကျွန်တော်လည်းနည်းနည်းဖိဖိနဲ့ပြဘလို့ပြန်ဖြေရမလဲဆိုတော့စဉ်းစားနေတော့ကျွန်တော်ရုပ်ပြက်လာပြီ။အာနီကူလေးကလည်းကျွန်တော်နဲ့နီကူနဲ့ကွက်ကြီးကွက်ကြီးဖြစ်လာတော့ကူကင်းအဲ့ဒါကိုကြည့်ရင်းနေသူသဘောပေါက်သွားသေးတာ။ဘုမာသားလေးဆိုပြီးအဲ့နာပလင်းကိုအဲ့လိုခွဲပြီးတော့ဒီပလင်းကိုကျွန်တော်လိုက်ထိုးတာကျွန်တော်အေးဆရာဆန်လမ်းပေါ်ထွက်ပြေးရတယ်ကျွန်တော်။ဒီမျိုးကြတော့ကျွန်တော်ဟိုတယ်ကနေပြီးတော့သူ့မိန်းမကျွန်တော်ဖုန်းဆက်လိုက်တယ်။မားလို့ကျွန်တော်ကူဖြိုးပါလို့မောင်နှမပြောတယ်ကျွန်တော်ဟိုလူကိုငှက်ကားလို့ဟိုဟိုတယ်ကိုခေါ်လာပြီးတော့လို့အဲကျွန်တော်ထားခဲ့တယ်လို့ပြီးတော့လို့သူကလို့အဲကောင်မကြီးတောင်းနေသူကအခန်းယူထားတယ်ဆိုတော့ပတ်စံလည်းမရှင်းသွားဘူးလို့အဲကျွန်တော်ကိုရှင်းခိုင်းတယ်လို့ဟိုတယ်လည်းကျွန်တော်ဘေးမပြောင်းဘူးလို့မိုက်လို့အဲဖြစ်နေကျွန်တော်ပတ်စံလေးလာရှင်းပေးပါမယ်ဒီအိမ်မောင်လေးကမဟုတ်လာခဲ့ပဲအဲသူကအိမ်မဆင်းတော့ကိုမင်းကအိမ်အောက်မှာသူတို့နှစ်ယောက်စုံလာဘယ်တော့မှမဖြိုးမဆိုစီသူကမလို့ဘယ်လိုသွားမှလဲဆိုဟိုတယ်ကိုလင်းမင်းတို့တတ်ကြတတ်ပြီလင်းမင်းတို့အဲဟိုတယ်ရောက်လာကျွန်တော်ကအိမ်မှာကျွန်တော်အခန်းရှင်းနေတာဆိုတော့ဟဲ့ကျွန်တော်စတာပါပါဟောင်းရဆိုကျွန်တော်ကိုယ်ကကျွန်တော်အဲ့လိုဓာန်းလိုက်ထိုးတယ်အဲ့ဒီလေးကောင်လူကျွန်တော်တေချောင်းကြံစီမှုရယ်ခင်ဗျာနှစ်ခါသုံးခါမကဘူးဒီလူတွေဒါအခုဒီချမ်းကလေးတွေကကျွန်တော်ဘဝမှာကြုံခဲ့ဘူးရဲ့အမှတ်တရထွက်ပြက်လေးဆိုရယ်ဟုတ်တယ်အနောက်ကျွန်တော်ညီကိုယူနဲ့ကျွန်တော်တို့စားခဲ့နောက်ခဲ့ကြတဲ့ကိစ္စလေးဆိုရယ်ဟုတ်ပါတယ်အတချို့ကိစ္စတွေကတော့အမှန်တိုင်းတိတိပါတယ်လို့ချို့ချောင်းကလေးတော့ကျွန်တော်နည်းနည်းလေးပူပြောရလေးတွေပါတာပေါ့နော်မမှတ်မိတော့ရလည်းပါတာပေါ့ဖြည့်ပြောရတာလေးတွေရှိရပေါ့ဆိုတော့နားထောင်ပြီးရကျွန်တော်ညီကိုယူလည်းစိတ်မရှိပါနဲ့ဒါကျွန်တော်တမင်စိတ်ဆိုးနေရင်လည်းပြောရပါလို့စိတ်မရှိပါနဲ့ပါနဲ့အားလုံးကျေးဇူးပါ